ตาดนาดอนนิดนาทองไงยาชาวเศรษฐีก็จะได้เกรดทองตัวอย่างคนเศรษฐกุลนี้ตรินยุลาสกันในนิดาจีสกันยุยุโรคมาจีด้วยเส้นจำปาปิโลอดีสกันยุเปเปรันยา ดาวดาอุตตาทองก็ลงเย็นนั่นเสพีดอดิมามะมีมามีมิวตุมีดาสุโรยอมดาธานะธรรมดานะเพียบเพียบหัวใจอัตโตมาทีมยันด้วยมาเดียสกามยา อภัยตุเสตยาดีตนาโดดิเนียนวัดเป็นขณะกูชิบุโนตะขินเสนอมยาพิยายมหากรุณากรุณอดโตวันนาปนามะอดีตกาถาอุยุสุปุโรชินพิสัตติญาญาอัมโยกัมปะกอดี หิปิยะเปมิยังกาลังกรณโดติโตกระณี Kirangedo loka hidaya na to namo ma garunikata tata. Yona to viniya myaswa tadawa i. Channa si pa lula daunda kumbha. Atha mnyinyadi. Kabakodi hibi kri kaba ye dwe tin cha dupshin. Phobya jenga maswan nai ma to. Kalan liya tin che dini kaba si cha to kalabalo. Loka hitaya tada loka I ajo si pa lo ngā. Adi doke rani osa adde chele inga. Mita jima dami dhanin tathasani sanyanyi hu Chadita vengadva asu alunkhaya na murogo Kronda payapshaya yidhan joko atho do muyadi pshive Kheran leche miyalo Nyendo Shalevi Mahakaruni Gantantadewamya Yenwetangedu Tanachikhe Mahakaruna Semchidomudo Yaphyaa Namo yu di byong byong mangulio vi Kro yu jo shikho jindhi Atuva vedu sinzi madvi pshipas Mathe miyandu I madhya sakamya ไปตั้งเสร็จเพราะว่าขี้กูชาวแหลงจ้าอะไรพวกยี่รู้เดือดวิเล่เพราะว่าขี้กูชาวแหลงเนี่ยชาเร็ปกูรีเอฟชิดแต่ด้านโลกอะไรมาการกองลูกลูกว่าเยาว์ชินอาจารย์ Tata loka ji dekhu loha Lubo nabo jamabo suraha Syama yankha mada Syaoshi la rajabhi Amya aapsheno Abbe libo mada Tarwari ha pjinyan ni raalu Talebe Ledwe aapshen sinna chi me sui
long mangan ne lup jolo ya. The chulu de garo. Loga luwi de dubwane da o chibiro. Lupi yagere surago. Mayo ding a se de chijal. Todo. A name ya sura. Nanshin chibi ma piolo ya la chit. Tada loga ji ye. Louis, Madame Ned. The reason we in his eye, Louis alone. Nay, Abjay dance at it. The Roy, go me and Yalo. The reason we is Sura. Lumadi, Lumadi alone, two Sunday, come the Roy, she the look. You move along, carrying it. I always are gone like this. She needs the motorari. She demma, the motorari, and we forge at it. She the wari, sorry. Diganaka, my true son, Trishi jar, she. I wrote the wari, my jilly man solution. Do that in the nega. We forge at Kama. ตริษันเรกองมาโอ้หลอนจีมาเลยเปียวงาตะมิวเรแล้วก็เยอุริหะตั้นฉิชิแล้วตั้นฉิชิเลยจ้ะเนี่ยด้วยจิไล่มั้ยสิ Vajang Ludrawari Jamabi Ruma One low local million nature need a car and need how to cook Nichai needed Jinan needed. ไอ้จี้ได้คําตริษัตรุบวะตรุนิจัยนิจาชุบะจินนัตนิจา อันนี้จ้ะตัวดำหมู่เลรี่ชี้นี่เติมยากาลบัดแล้วสรุปอัตมาแค่นี่ยมยังคันสึกชิงอหุเนี่ยลูกบัวยောက်ลาจ้ะเลยนับบัวยောက်ลา โลกาจีฮะเบ้มาเปี่ยวมุ่ยนี่จาตะเลเลยสิอเป้เล้บ่มาเปี่ยวมุ่ยเปี่ยวมุ่ยเด้สุเปี่ยวมุ่ยดาละสิเนาะงะเย้สุราတော့เปี่ยวลงแค่เนี่ย มากองน่ะลุกผู้ล้นล้วยเลยไอ้ล้นละกูเนี่ยผิดแล้วก็พี่โกไรก็เลยเรื่องเจ้ามั้ยผิดสิ About the encounter. Tajamu Tata Loga, you go singing, don't that? About
ตะกะเกหะธริตากุบวะนี้กุญญ์อะเมียอาภิ Ero luri ye apshe mya ane mya chini cha samu mya ra nabye yao de sura takha sikong nalo ngong liri lupshe piano le ဒီဆုံးလို့သာဝနေအစဉ်ပြေလို့ဆိုတာပြောရတယ်ဖြစ်တော့ဖြစ်ခဲ့အစဉ်ပြေတဲ့ပုဂ္ဂိုလ်အစဉ်ပြေတဲ့ပုဂ္ဂိုလ်ဒီမှာတောင်းမပဲရမယံခါဈာမကြီးချုပ်တဲ့တာပဲဖြစ်စေတစုံတစ်ခုချက်ဆင်းရဲဒုက္ခတွေဆိုတာလူဘဝလူခန္ဓာရထားတဲ့ပုဂ္ဂိုလ်တွေအကျုံတွေ့ချာ သူများဘဝတွေမကြည့်နဲ့ကိုယ့်ဘဝကိုကြည့်ချင်လိုက်ဈာမကြီးကိစ္စနဲ့နော်တိုင်းစေပဲဖြစ်စေအနောက်တိုင်းစေပဲဖြစ်စေကုသမှုမခံရလို့သာဝရဈာမသွားတဲ့ပုဂ္ဂိုလ်တွေကိုမရှိဘူးလားဆိုရှိပါ သို့တော့အနေအချာပုဂ္ဂိုလ်ကြီးအကြောင်းတော့မသိဘူးခွန်ကြီးတို့ကိုယ့်ဘဝကိုပြန်စမ်းစစ်ကြည့်မယ်ဆိုလို့ရှင်ငယ်စဉ်ကာလကအလွန်ပဲယောဂထူပြောခဲ့တာတစ်နှစ်ကို2-3ချိန်ဖြားတယ်တစ်ခါတစ်ခါဖြားရင် ลาฉิจาลาฉิจาเนี่ยมาตัวเราอยู่จองยောက်ฉิตาได้ลุไล่ท่านเนี่ยอยู่ป่ะรัสยายีเจซุฤทธิ์ฤทธิ์ป่ะเอ้คุณลูก ဆရာကြီးကွယ်လွန်သွားတာဟာနှစ်20တောင်ရှိသွားပြီဆိုတော့နှစ်ပေါင်းတော်တော်ကြာသွားတယ်ခွန်ကြီးတို့ရွယ်ရောက်လာတဲ့အချိန်မှာကစာပေစိတ်ဝင်စားတယ်စိတ်ဝင်စားပြီးတော့ဂျပန်ကိုသွားပြီးတော့ပါ ဟုတ်ရပါဇာကပြောတင်ပေးတာလေအကုန်သူသူဘောရကသရာဆိုတဲ့သရာချမ်းစာအုပ်ကိုအခန်းရှိခန်းလို့ပြီးသည့်အထိအောင်သူ့ကိုရှင်းလင်း ရှိနေတဲ့အချိန်အမတ်တရအခုလိုရာဝယ်ခြင်းမှာဒါစုတာဝန်ကျေတဲ့လောရတစ်ခုဖြစ်အဲ့တော့လူလောကရောက်လာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာအခုလိုပဲဝတ္တုခ เสวากุตัมมุขัญญะอะเรอโชปกุญญะเรนานะตัตตะอะญาจิโลกเวรณาตาลิงกุตัม
เสียไม่ใช่เด้ยอกาเวรณาမျိုးတွေဒါလင်းဖြစ်တယ်ပေါ့အဲကြောင့်မို့ဒုဘဝဆိုတာဟာဒီနုပြုန်နေတဲ့မြတ်နုပြုန်နေခြင်းဟာအိုမင်းရင်းရောခြင်းမှာအဆုံးသတ်တယ်เนาะကောင်းတာတွေလုပ်ဖို့ကဘယ်ကစပြီးတော့ကောင်းအောင်လုပ်ရမလဲလို့ဆို စိတ်နေသဘောဓာတ်ကစပြီးပြင်ရမှာဖြစ်တယ်။လောကလူတွေဟာကိုယ့်ရုပ်ကိုယ်တော့မလှလှအောင်ပြင်ကြတယ်။ကနေ့ခင်မှာဆိုလို့ရှိရင်နိုင်ငံခြားတွေသွားပြီးတော့ပလတ်စတစ်ဆာဂျရီတို့ဘာလို့လဲခွဲစိတ်ကုသပြီးပုံပန်းထန်ထန်အမျိုးမျိုးပြောင်းငွေကြေးကြီးကြလုပ်ပြီးမျက်လုံးမေးတဲ့လူကမျက်လုံးလေးပြူလောင်လုပ်တယ်နှုတ်ခမ်းထော်နေတဲ့လူကနှုတ်ခမ်းလေးလှသွားအောင်ပြင် ยุคสงโลจาละยุคจาละเนาะเออไอ้ยุคเนี่ยตับมุหาลูกบัวด้วยอโจผิดท้อมุရှိသလားဆိုထိုက်တဲ့တဲ့လောက်တော့ရှိပါယုံလေးလှတဲ့အခါကျတော့သူများကလှတယ်လို့ချီးမွမ်းခံရတာလေးရမအိုခင်လေးမှာတော့ဂျင်နတ်မှုလေးရဒါတော့ရမှာပေါ့เนาะသို့သောဘလောက်ပဲပြင်ထားတာ ဥမင်းရင်းရောသွားပြီဆိုလို့ရှင်တော့ပြင်လို့မရတော့ပါဘူးနောက်ဆုံးဟာနှစ်ပေါင်းကြာလာပြီဆိုတဲ့အခါမှာဥမင်းရင်းရောခြင်းကလူရဲ့ခန္ဓာကိုယ်ရဲ့နုပြို့မှုတွေကိုအားလုံးဖျက်ဆီးပြလိုက်တဲ့အခါမအိုအောင်ဆိုပြီးတော့လို့လို့ရမရရုပ်ပြစင်းပြဖြစ်သွားတာပဲဒါတောင်မှနိုင်ငံခြားတိုင်းပြည်တွေမှာဆိုရင်ပရေတွန့်ရင်မတွန့်အောင်ဘိုတောက်ဆွဲဆေးထိုးကြတယ်နော် သို့သောအိုခြင်းတရားကိုလည်းရှုံးပေးလိုက်ရတယ်နာခြင်းတရားကိုလည်းနောက်ဆုံးမှာတော့ရှုံးပေးကြရတယ်သိခြင်းတရားကိုလည်းပဲအဆုံးပေးကြရတာဖြစ်တယ်ဒါကြောင့်တို့တွေဟာမအိုမီမနာမီမသိမီတက်ရှိထင်ရှားကျမ်းမာနေတဲ့အချိန်လေးမှာတို့ဘာကိုကိုယ့်ကိုထိမ့်သိမ်းဆောက်ရှောက်ကြမလဲဆို အများကြီးထိမ့်သိမ်းဆောက်ရှောက်ဆရာမလို့ကိုယ်စိတ်ကိုပဲထိမ့်သိမ်းဆောက်ရှောက်ဒါဖြင့်ကိုယ်စိတ်ကိုဘယ်လိုထိမ့်ရမလဲလို့ဆိုလို့ရှင်ငါရဲ့ထဲမှာသူတော်ဘာကိုမုန်းတဲ့အမုန်းစိတ်တွေရှိနေသလားမုန်းတာတွေရှိသလားကိုယ့်ရဲ့ထဲမှာတန်ရုံးစင်တွေရှိနေသလားဒီတစ်ခုစဉ်းစားကြည့်အဲ့တော့တန်ရုံးစင်ရှိတာကိုထားလိုက် မုန်းတဲ့စိတ်ရှိသလားရံညို့အတေးအမှတ်တွေရှိသလားရှိပြီဆိုလို့ရှင်ဆေးတောက်ဖို့လိုလာပြီเนาะဘာဆေးတောက်ရမလဲလို့ရှင်ယသော်ဗျာဟောကြားတဲ့မေတ္တာဘာဝနာဆိုဆေးတောက်မေတ္တာဘာဝနာဆိုတာယင်တွေကအမုန်းတရားပျောက်အောင်ကုသနာမှာပွားများအထောက်အပံ့တရားဖြစ်တယ်လေ့ကျင့်ပေးလို့ရှင်ရတယ်တော့လေ့ကျင့်မှု ဒါဖြင့်ဘယ်လိုလေ့ကျင့်မလို့ဆိုလို့ရှင်မေတ္တာလေ့ကျင့်နေကတော့ပထမဆုံးမေတ္တာဘာဝနာပွားတော့မယ်ဆိုလို့ရှင်တမာတိရအောင်ပွားတဲ့နေရာတမျိုးကုသိုလ်ဖြစ်အောင်ပွားတဲ့နေရာတမျိုးကုသိုလ်ဖြစ်အောင်ပွားမယ်ဆိုလို့ရှင်ကိုယ့်ရဲ့ပတ်ဝန်းကျင်ပုဂ္ဂိုလ်တွေမှန်သမျှစိတ်แท้ပေါ်လာတဲ့ညံ့တာပဲဖြစ်စေကိုယ်နဲ့ရင်ဆိုင်တွေ့တဲ့ပုဂ္ဂိုလ်ပဲဖြစ်စေအလေ့ကျင
nalo ichan ba se swe sik kle ne tu po sai yau lai pho do lan twei ra ti di phi se ma ti di phi se taraisan na kaung twei yin le be yo mwe lai be tu lo bdu ma ma twei u so yin sik ku de ma ko ba won chen ga tanwa re ko twei bi do a lo a sin pye ja ba se ไอ้หลูมวยหน่ายอ๋อบลูสิทธิ์ท้ามากูกูอย่างแก้ขัดจิตงาบาผิดจิตงาฉันตาจิตเนี่ยบวชมาอศีเปียจิตเนี่ยเอ้ครูงาฉันตาจิตตรุตรุแล้วฉันตามุอยากจะบาสิสวยสิทธิ์เลยเนี่ยมวยไอ้ล่ะก็อารมณ์กุตุยอ๋อ
ထုတ်ပြဖို့ပွားတယ်နေတနေပဲเนาะအဲ့လိုမေတ္တာပွားလိုက်လို့ရှင်ကိုယ်နဲ့မတည့်တဲ့လူနဲ့ဘွားကနေတွေ့ကျင်နေတွေ့ပဲအဲ့တော့တဲ့သူမတည့်သူဆိုတာမစင်စားတော့ပဲနဲ့အစဉ်ပြေပါစေချမ်းသာပါစေဆိုစိတ်ကိုအရင်ဥအောင်ကိုကအုတ်ထားပြီးထက်အဲ့လိုလောက်ပါများလို့ရှင်ကိုယ့်ရဲ့တတိတရားဟာမေတ္တာနဲ့ရှင်တွဲပြီးတော့ဖြစ်ပေါ်လာ ဘယ်တော့ဩဃာတဲ့စသဖြင့်တွေးလာနေဖြစ်တတ်တယ်။ဒါကြောင့်မို့ပွားများအထုတ်ခြင်းဖြင့်ယင်ထဲမှာရှိတဲ့အမုန်းတရားကိုဖယ်ရှားပြစ်ဖို့လိုအပ်တယ်။အမျိုးသားအမျိုးသမီးဟာ အမျိုးသားဆိုရင်အမျိုးသားတငယ်ချင်းဘာဖြစ်လို့ဒီလိုပထမအမျိုးသမီးတငယ်ချင်းကို တော့တဏှာဖြစ်သွားမေတ္တာဘာဝနာပွားမယ်ဆိုရင်အလွန်နီးစပ်တဲ့အတွက်ကြောင့်မေတ္တာနဲ့ရာဂအလွန်နီးစပ်တဲ့အတွက်ကြောင့်ဘောင်းကျော်ပြီးတော့တဏှာပဲကူးသွားတတ်တယ်အဲ့ဒါကြောင့်မို့လို့အမျိုးသားဆိုရင်မျိုးသားချင်းမျိုးသမီးဆိုမျိုးသမီးချင်းမိတ်ဆွေချင်းချင်းရဲ့မျက်နှာကိုကြည့်ပြီးချမ်းသာပါစေဆိုစိတ်လေး အဲ့ကကြတော့သွားလေသူနဲ့အတူစားလေသူနဲ့အတူစိတ်ထဲမှာဆွဲလေသူနဲ့နောက်တယောက်ကိုရွှေ့ကြည့် ကိုမေတ္တာအလွယ်တကူမာလဲခိုင်မအောင်ကြိုးစားရွှေ့ဖို့လိုတယ်ဘယ်သူ့အပေါ်မှာရွှေ့မလို့ဆိုကိုနဲ့မတည့်တဲ့ပေါ်ပြီးဆိုရင်နောက်ပြန်ထုတ်ပြီးတော့ကိုမေတ္တာကိုခိုင်အောင်ပြန်လုပ်ပြီးမှသူ့ နောက်ဆုံးမှာအမုန်းစိတ်လုံးဝအဆင့်လိုက်ဆံရအောင်ကုသိုလ်ရအောင်လုပ်တယ်ဘာနာပွားပြီးတော့ရှင်းခြင်းနိလန်တခုအဲ့လိုမေတ္တာထားပြီးတော့ ကလည်းမခဲနေတော့ဒါကြောင့်မေတ္တာကိုအရင်ချေပွားများအသူရဲ့အကျိုးပြုလုံး ဒါနာပဲဖြစ်စေ။အော်မလုပ်တဲ့သီလပဲဖြစ်စေ။ဒါနာနဲ့လိုက်မယ်ဆိုလို့ရှိရင်တော့ဘုရားမှာအလွန်အစင်းမြင့်တဲ့အနေထားမျိုးတစ်ခုရောက်သွားတယ်။ဒါဗုဒ္ဓဘာသာတို့ချင့်ရမယ်ချင့်ကုသိုလ်ရာဒီကုသိုလ်အလွန်ကြီးမားတဲ့ ဆောင်မအလူကြီးပေးမှကုသိုလ်ကောင်းမှုမဟုတ်ဘူးနေ့စဉ်ဘုရားကြီးတဆောင်ဆောင်းရတဲ့တန်ဖိုးကြီးတယ်လို့မြတ်စွာဘုရားဟောထားတာနော်
ပြောလင်းနိုင်သွားတယ်ပေါ့အဲ့လိုနေပြီးလောချနာတွေလောက်ပြောချင်ဒီတဲ့ကောင်းတဲ့ဘွားရလာဖို့ဆိုတော့မျောလင်းလို့မရတော့ဘူးပေါ့အေးဒါကြောင့်မို့မြတ်ဗုဒ္ဓရဲ့ဆုံးမကိုနာခံမတ္တာချရတဲ့ဘုရား အရေးကြီးဆုံးပဲเนาะဥပ္ပခါဆိုတဲ့ပြပစုတရားတည်တယ်ဆိုတဲ့ဒီကုသိုလ်ကောင်းဘဝတန်တရားဟုတ်ဒီနေ့ဒီ အမတ်တရားစကားပြောချင်အောင်သူဟာဒီကဘာကနေပြီးခဲ့တဲ့ကဘာတွေတည်းက60တကဘာမြောက်ပါ विपत्ति सुरे ऐरी विपत्ति तू लुला लुबुआ जाओ फैया तुरे खामा टी छेंगाबा फिर से खोरे ठी छेंगाबा लुले प्यो जा रे अमारो चमो मा ဒီရှိခိုးတဲ့ position ပေါ့ရှိခိုးတဲ့ အနေထားဟာ เนาะ ဒီ ဒုနှစ်ဖက် ခြေပြား အထိ လေးဖက် နှစ်ဖူး ငါးဖက် အဲ့ဒီ ထိချင်း 5 မျိုး ဗျာကိုလေးလေးစားစားเนาะအဲ့တော့ဒီခွင့်ရေးဟာဘုန်းကြီးတို့တွေတွေနဲ့ရတယ်တတော်တရှံဗျာမတွေ့ရပေမဲ့လို့စင်တူတော်ယောဘွားတော်စင်တူတော်ဇေဒီပထိုးတော်တွေအခုလို့ပူဇော်လှူဒန်းကြမယ် သောမနတနဲ့ခြေနှက်အားရမှုဖြစ်သွားတဲ့ဒီကုသိုလ်ကောင်းမှုကြောင့်ဘဝဆက်တိုင်းအစဉ်ပြေလို့လူဖြစ်တိုင်းကုသိုလ်ကောင်းမှုတွေကိုဆက်လက်လုပ်သွားကြနောက်ဆုံးမှာ 60 ราชจุปีมาตุตะเทศาตะเทศาลาဖြစ်တော့ထုံးစံတိုင်းပေါ့ဘဝမှာအစဉ်တပြေနေချထိုင်ရဒီလိုနေရပေါ့เนาะအဲ့တော့တရက်တော့သူ့အကြုံတွေ့အတွေ့အကြုံတစ်ခုပါတွေ့ရလဲလို့ဆိုပြန်မှာဖြစ်ပေါ်လာတယ် အဲ့ဒါကိုသူကိုယ်တိုင်တွေ့တယ်လည်းရှိတယ်နော်တချို့နိုင်ငံတွေမှာချိန်တန်ပေးတာတို့ပါတို့အဲ့ဒါလို့ပြစ်ထန်နေပေးတာတွေဟာအမျိုးစုံ
ลงเงินเนี่ยปองเนี่ยท้องช่อยอะไรวะเลยเว้ยไปยังนี่เอ็ดพิจารณ์เป็นบุคคลเอ็มดามาเจ้าเสียก่อนเลยแต่ลูกอาเจ้าเลยจะมาบอกยามกุริยามาคุยจาจุยเลยสัวไอ้ดูพิจารณ์เป็นอะไรชีวิตวันนี้สิ่งละสิ่งที่บีขาดเป็นเดชเนี่ยมันในเสด็จพิจารณ์เป็นเรื่องสนิทเทมาคุยได้คุยดี อาจารย์ก็คันท้าวิโรไก่ตั้งเนี่ยคุยดีจาเรามาพิจารคุยไก่คุยสาช่วยบิดเช่นนั้นแหละคุยสาช่วยบิดเลยสาชิดเอร่าลูกเว้ยเช่นนี้สาช่วยเราจ้าสาช่วยเราสุดก็ตาฮิปปี้ดาลินดีเจเนย์ยัยเดชสุรายอสีอาสีนั่นสุชิดเอริเจเนย์ยัยดาคณิคิดเดียว สิงคโปร์อินโดนีเซียรู้มาเลเซียรู้มาสักเจนันเปียร์สิทธิ์ของแม่กันนี่จีเอรันลูกพี่มูรีจูนลงในปกุปีเรตันเนียนอร์กาเดชูเดเลชีพชาเดนนักข่าวชาเดนพี่ทันเปียร์อะไรเลยสิ ทำปีนี่เราตุกุเรดีตเทิดาหามีอะไรอะไรเข้ามาส่วนใหญ่ไทยแลนด์โอ้เอ็มดามาเจ้าเสียก้อนนั่นวะล่ะโลกมาลูกว่าเดี๋ยวแม่มาก้อนนั่นเลยที่ลูกขยันอะไรวะล่ะสุดาโอ้ตัวเจ้าลำปีโร่น้องสมะยศวิญญาณเจ้าตัวเรตยานนาเร เราไปจ้ารู้ตาตาเราบอกเว้นบีรู้ยังพิวเลยเนาะยังว่าเลยตาจ้ารู้ตู้เย็บเป็นกูเสียกับบาเสียรักษาเสียชีเด็กปุ๊กกูเย่ใจกูเลยเส้นอาชีพกูบาเสียชีนุนเสียเราเดี๋ยวลาบีเน่ ปังโอเลรีเต็นทาร์เลยเนาะเอริลูลาลาบาบาตันตันเปียนเปียนนี่เรทไทยเนสเรปุกุริฮะวาดนาเรมกาบุเซียเนเดสไซเน่เนาะอวสานเลเวสมัจจาจาวุฒิตันตันเปียนเปียนนี่เรอ๋อปัมเมนีลาไซกาเซียชีเรปุกุริฮะ เอริลูโลดัดเองเอซอซออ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 อ
Pimien sense, Paya, Vepi, Dandam Jamian, Lobby, Dua, Nilesi, Erane, Tugu, Ramania, Mate, Koja, Ramania, Wihari, Mate, Ramania, Willy over gone on, Piensen be near Tainesi, Dulu, Tebe Yarbo, no? A la Jai Tugu, Edelu, Lucera does the Yainet sign. Edelu. อลัพเพียงพี่တော့အဲ့ဒီဘက်မှာပဲသူอ่ะရှင်းတ်နေုံနေမကဘူးအဘက်ကိုလဲဒါမှာသူဟာစဉ်းစားမိတယ်ဖြေတဲ့စိတ်ကိုမထိုင် เซ็นซ่าร้องจ้ะเป็นบีไม่ตื่นต่อได้เอาเลยลงบีบีเออ
ကာမကြတော့အရေးကောင်းတဲ့တပင်တပင်အောက်မှာသူထိုင်နေလဲတမောင်းထိုင်နေတဲ့တပင်ကျော်လက်ချော်ဖြစ်ပြီးတော့လဲကြသွားတယ်လဲကထိုင်နေလဲကြသွားအဲ့လိုလဲကြသွားတဲ့ ไอ้อสาจ้วยอปั้นขณะผีเนาะเอ้าหูตูจิดาถ้าทุซ้ําล่ะรู้สมทุซ้ําอูลิเนาะบ่มาไม่ทุซ้ําตําบ่ปกติเอาแต่ไม่ทุซ้ําบ่ารู้นัวตะกองฉ่อพี่แลเด้ฉ่อแลยาก็หนีพี่တော့ဟုတ်ล่ะตูหาไม่ท่านได้หูไม่ท่านได้ในคามาแลก็หนีผุผุพี่ได้อาการจะတော့ เสียใต้เดอสาจ้วยเดปั้นเพลเลยพี่รอเปลี่ยนท่าลาနိုင်เนี่ยเปลี่ยนท่าราก็เล็ดตัดไปม้องตัวตําอาภิเษกดีอภิเษกอ่ะบ่มาทูดาบ่ผู้ตู้ตู้ด้วยจ้ะรอติงงานสาตะคู่ဖြစ်ไปตู้บัวเนี่ยตู้ฉิดาฉ่อแลไปแล้วตั้วดาตู่ท้านสา အဲ့တော့ငါလည်းပဲပြုပြင်တဲ့ရှေ့ခီးဆက်သွားလို့နိဗ္ဗာန်ရောက်တဲ့အချိန်အောင်ငါကြက်ကြွကြိုးအထုတ်လို့အစဉ်ပြေရမှာပဲလို့ဒါလေးကိုသင်္ကန်းစာယူလိုက်တာသင်္ကန်းစာဆိုတာယူတတ်လို့ရှင်ရတယ်နော်အတွေးပေါ်မှာပဲမူတည်တာဒါလေးကိုဘဝသင်္ကန်းစာဖြစ်သူဟာယူပြီးတော့ တပည့်ရင်အောက်မှာပဲအခုလို့စဉ်းစားပြီးအိမ်မပြန်တော့ပဲနဲ့ကြောင်းပြန်သွားတယ်ကြောင်းပြန်သွားပြီးတော့ဝီနီးပြမှုတွေနဲ့ပတ်သက်ပြီးကြွန့်ကျင်လိမ္မာတဲ့ရှင်�ပါဠိထံချင့်ကပ်ပြီးတော့အရှင်ဘုရားဒီလိုလှုပ်လို့ရင်ဘာပြမှုဖြစ်လဲအဲ့ဒီပြမှုကိုဘယ်လိုကုစားရတယ်လဲဆိုတာကိုမေးမြန်းပြီးတော့ရှင်ဥပါလိရဲ့အစီအစဉ်နဲ့ကုသလိုက်ပြီးသူတည်လာကိုသူပြန်ပြီးတော့ restore လောက်တာပေါ့နော်ပြန်ပြီးတော့တီလာကိုဖြူစင်အောင်ကြိုးစားလိုက်အဲ့ဒါလက်တတ်ထားတဲ့နွားကြီးချော်လဲရတာပြန်ကောင်းသွားတာကိုသူချစ်ပြီးတော့သူတီလာကိုသူပြန်ပြီးတော့တကယ်တန်ဖိုးရှိတဲ့သူ့အတွက်ဘဝသင်္ကန်းစာကြီးဖြစ်တယ်ဒါကြောင့်မို့ဘုန်းကြီးတို့တွေလည်းဘာကိုတွေ့ဘာကိုကြားကြားကိုယ်ဘဝအတွက်မှာ ဆက်ဟပ်ပြီးစင်ရင်စဉ်းစားတတ်ဖို့ဆိုတာအမှန်တမ်းအရေးကြီးတယ်ဘာအမှတ်တမဲ့နေလို့ရှိရင်တော့ဒါမျိုးကပေါ်လာမှာမဟုတ်ဘူးအဲ့ဒါကြောင့်ဘယ်အခါမှအမှတ်တမဲ့မနေဘဲနဲ့ကိုယ်ဘဝနဲ့ဆက်ဆက်ပြီးကိုယ့်အတွက်ဘဝသင်္ကန်းသူဟာတိလာစင်ကြအောင်လုပ်ပြီးတော့ကမ္မထံကိုဆက်လက်အထောက်လိုက်တာနောက်ဆုံးမှယ ahanan ဖြစ်သွားတယ်အဲ့လိုယ ahanan ဖြစ်သွားတဲ့အခါမှာသူပြောတဲ့အမှတ်တရားစကားဟာ ဘာမှမဲအပြစ်ကိုဘယ်လိုကုစားမယ်လို့သိတာအမှန်မြင်တာပဲအပြစ်ကုစားပြီးအပြစ်ကလွတ်ကင်းတာတွေ့ရတာလည်းအမှန်မြင်နေမယ်အဲ့ဒါလို့လူတိုင်းလူတိုင်းဆိုတာအပြစ်ကျူးလွန်မှုဒါတွေရှိတယ်ရှိတဲ့အပြစ်ပေါ်မှာစိတ်ပြဲအားငယ်နေဖို့မလိုဘူးအပြစ်ကိုအပြစ်လို့မြင်ခြင်းတရားနိလန်းတိုင်းကုစားခြင်းဖြင့်ဒီအပြစ်ကလွတ်ကင်းနိုင်တာသေချာပေါ့ရှိတယ်ပေါ့နော် လုကင်းသွားနိုင်တယ်အဲ့ဒါလိုလုကင်းသွားတဲ့နီးနဲ့ရပြီးနောက်ဆုံးမှာဘဝကြီးတစ်ခုလုံးကို
तेरे छाजा शुमिन तंदन नहीने मैंने सेंसे या भी किरदारे आलों को सुंदर भी नेवांगु मिल नहीने तंबूजी माजा अरिपोगो शिगु यासी द्वारे है सुरागो ठोपो प्योसु के रापचे ऐरा तू ये मरे आसकागो मताना युजा जिम्शेटे बो प्योरे यावुराये लेटे डॉक्का कलारो तू हा मरे आसकाग प्योरे टे में เลยเสร็จมาเรียสกาမျိုးอ่ะဘယ်သူဝဲဖြစ်ဖြစ်တစ်ချိန်တစ်ခါချွတ်ချော်သွားတာပြန်ပြီးတော့ကောင်းပြင်လို့ရတယ်ဆိုတာသင်ခန်းစားပဲဘုမမီးအာဇာနီနွားကြီးတောင်မှာပဲမတော်တဆချော်လဲတွားရတာနေပြန်ပြီးတော့ထားနိုင်အောင်ကြိုးစားရတယ်လို့ပဲ ငါဟာလဲပဲအခုသူအမှုတွေထဲမှာလဲကြသွားတဲ့ပုဂ္ဂိုလ်ဘဝကနေပြီးတော့ပြန်လီပြုပြင်လိုက်တာလူကောင်းသူကောင်းအဖြစ်ရောက်ပြီးနောက်ဆုံးမှရဟန္တာတရားဖြစ်တယ်အေးအရက်သေးစားတောက်စားလို့ဒုစရိုက်သမားဖြစ်နေတဲ့ပုဂ္ဂိုလ်တွေလဲလူစင်မမြောင်ဖြစ်သွားရင်လဲပဲ ဒါတွေကိုပြန်ပြင်အချိန်မိသေးတယ်လို့ပဲပြောရမှာပဲဖြစ်တယ်ပေါ့နော်အားလုံးဟာပြင်ဆင်တာဟာနောက်တော့ပြီးတော့ပြင်ဆင်နိုင်အောင်ဘဝသင်ခန်းစာယူဖို့အရေးကြီးတယ်ပေါ့ဒေဝရတ္တလိုကောင်းကွက်ဆိုလို့ရှိရင်တာမီးပြားလေးနဲ့ထပြလောက်အောင်ထောက်ပြလောက်အောင်တောင်မရှိတော့ဘဲနဲ့ อาลุอเมยองล้นตัวไปสวยเนาะตะแกกูบลัดลิสต์ဖြစ်သွားပြီအဲ့ဒီကြာရင်တော့အလွယ်တကူနဲ့ပြန်ပြင်လို့ရမှာမဟုတ်တော့ဘူးเนาะလွယ်တကူပြန်ပြင်လို့ရမှာမဟုတ်ဘူးမိမမှုတွေရဲ့အပြစ်ကိုခံရမှာဖြစ်တယ်ဒီကြားထဲမှာဆိုလို့ရှင်ကိုလုံးမိတာတွေမှန်သမျှပြန်ပြီးတော့ပြင်ခြင်းအပြင်ကိုဟာလူကောင်းသူကောင်းနဲ့ဘဝအခြေအနေကောင်းတာကိုရနိုင်တယ်ဆိုတာကိုစီကိုစီမှတ်သားထားဖို့ ဒါအရေးကြီးတဲ့ချက်တစ်ခုပေါ့နော်အမတ်တရားစကားကိုပြောတဲ့မထေမြတ်ကတော့ရှင်သမိဋ္ဌိလို့ခေါ်တယ်သူကတော့ရှင်နဲ့နှလုံးထဲမှာရှိတဲ့ရှိတတ်တဲ့စွမ်းအားတွေနဲ့ပတ်သက်ပြီးတော့အမတ်တရားစကားပြောတယ် သူကလည်းပဲ60နဲ့4ကဘာမြောက်ကတိဋ္ဌာထဆိုတဲ့မြတ်စွာဘုရားလောကမှာပွင့်ခဲ့တယ်အဲ့ဒီပွင့်တော့ကဖရာကိုကြီးညိုပြီးတော့သူလည်းပဲပန်းနဲ့ပူဆော်ခဲ့ဘူးတယ်အဲ့ဒီပူဆော်တဲ့ကုသကောင်းမှုကြောင့်နတ်ဘဝရောက်ပြီးတန်တရာထဲမှာသူဖြစ်လိုက်နတ်ဖြစ်လိုက်နဲ့ကုသကောင်းမှုတွေဆက်ဆက်လုပ်ရင်းကနေပြီးနောက်ဆုံးမှာဒီ60 လေးကဘာကိုဖြတ်တန်းပြီးတော့ဗဒကဘာရောက်လာတဲ့အခါမှာအဲနော်လူလာဖြစ်တယ်သူ့ရဲ့အတိတ်ဘဝကုသိုလ်ကံနေချောင်းမလို့သူကိုယ်ဝန်ဆောင်တဲ့အချိန်ကစပြီးတော့မိသားစုဟာစီးပွားတက်လာဒီကလေးခေတ်မှာလည်းရှိတာပဲဒီကလေးလေးကိုယ်ဝန်ရတဲ့အချိန်ကစပြီးမိသားစုဟာစီးပွားတက်တယ်ဆိုတာသူနဲ့ပတ် ตัวกวนชื่อแต่เฉิงก็ซะไปมีตาสุก็สีบ้าองค์ษาดิโตดแตกไปแล้วโตดแตกแล้วนอกสมมาตูมวยพ้อลาได้อาคามปู่ยิปู่ยิสีบ้าองค์ษาเจ้าเส้นก็เลยหลับไปตูมวยแต่เฉิงมามีตาสุสีบ้าเยก็เลยอมตะมาปิสงเลยถ้าจังว่าโล ပြည့်စုံတယ်ဆိုတဲ့အဓိပ္ပာယ်နဲ့ယူပြီးသူ့ကိုသမိဋ္ဌိလို့နာမည်ပေးတာเนาะသမိဋ္ဌိလို့ပေးတာပြည့်စုံတယ်ဆိုတဲ့အဓိပ္ပာယ်နဲ့ပေးတာအဲ့ဒီသမိဋ္ဌိဆိုတဲ့အမျိုးခေါင်းသား
ลูลาเหมี่ยวลาได้เฉยมายัสสะพยาก็ราชโยมญูโจละเลยปฐมาทั้งพยาผิดแต่เฉยจั่วเปมิดารามินีเนี่ยตะไถ 베미다라เมญีเนี่ยเป็นเดียวเฉยอ่ะยัสสะพยาป่นเนี่ยจั่วลาได้ป่วยมาตูหาปยิตตะตะคู่นี่เนี่ยปาวนขึ้นยากได้ล่ะบ่เนาะยัสสะพยาเตียะโหนาเลยได้คํามาตูเล่นตระเตียะผิดไปนอกซုံးยันวดตัวยันวดพี่တော့เตียะอထုတ်တာอထုတ်တော့ဆိုရင်တပေါ်တာမြင့်ပါတရားတော့ တဘောရာမြစ်ဆိုတာခဏခဏပြောမယ်ဆိုရင်ဘယ်နှမှာရှိတာတော့ဆိုခိစကုတ်တောင်ရေဘူးစမ်းလာရှိတယ်เนาะအဲ့ဒါကိုခေါ်တာပဲတဘောရာမြစ်ဆိုတာတပ္ပဥဒရေဘူးအဲ့တော့ရေဘူးစမ်းဆိုတာဗမာပြည်မှာလည်းပဲတဝဲမှာလည်းရေဘူးစမ်းရှိတယ်เนาะရေဘူးစမ်းရှိတဲ့နေရာတွေပေါ့လေနောက်တစ်ခါဟလင်းမှာလည်းရှိတယ်ရေဘူးစမ်းနေတဘော အဲ့ဒီရေဘူးစန်းကဘာကြောင့်ဖြစ်တာတော့လို့ဆိုလို့ရှိရင်လောဟကုံမီငရဲ့အိုးကြီးနှစ်ခုကြားကနေပြီးအဲ့ဒီရေဟာမြေအောက်ကနေပြီးတော့ဖြတ်စီးခဲ့တာတဲ့အဲ့ဒါကြောင့်မပူသွားတာလို့သူဆိုတယ်เนาะဒါလည်းပဲတဘာဝကြအဲ့တော့ငရဲလို့မပြောချင်လို့ရှိရင်တော့မီးတောင်နှစ်ခုကြားကနေဖြတ်စီးတယ်အထဲထဲမှာပေါက်ကွဲနေတဲ့မီးတောင်အပေါ်မတက်သေးဘူး ထဲထဲမှာတော့မိဟုံးရှိနေတယ်မိထောင်ကြီးတွေရှိတယ်အဲ့ဒီမိထောင်ကြီးတွေဟာအလွန်ပူတယ်အဲ့ဒီမိထောင်ကြီးနှစ်ခုကြားကနေပြီးတော့ဖြတ်စင်းလာတဲ့ရေဟာရေဘူးဖြစ်တာတဘာဝအဲ့ဒါတွတ်သူပူတာတော့မဟုတ်ဘူးเนาะတွတ်သူပူတာမဟုတ်ဘူးအဲ့ဒီလိုနေရာမျိုးတွေကမိထောင်ရှိတတ်တယ်ပေါ့အဲ့ဒီလိုရေဘူးစန်းရှိတဲ့တဘောတာ မြင့်နာလေးကတဘောတာရာမဆိုတဲ့အကြောင်းလိုက်မှသူကတရားထုတ်တယ်တရားအထုတ်ရင်းနဲ့သူကဒီသူ့ဘဝကိုသူစဉ်းစားတယ်စဉ်းစားတယ်ဟောသူဟာလူဘဝအရာတော်တဲ့အကြောင်းလူဘဝမှာအရာတော်လိုက်တာအခုလိုချမ်းချမ်းသာသာနဲ့လူဖြစ်ရယုံမြတ်မကက ရသော်ဗျာရဲ့အဆုံးမတရားတော်တွေသူဟာကျင့်သုံးခွင့်ရနေတယ်။ကိုချင်납ပြီးတော့ပီတိဖြစ်အားရတဲ့ပီတိတွေဖြစ်တယ်။အဲဒီလိုပီတိဖြစ်နေတာကိုသိလို့လာရောက်နှောက်ရတဲ့납ဆိုးစွာလည်းရှိတယ်။လောကမှာလူပဲဖြစ်ဖြစ်납ပဲဖြစ်ဖြစ်ဇေယိုက်ဆိုးလို့ရှင်အဆိုးဖြစ်တာပဲ။နော် အဲ့ဒါကိုတတိထားမယ်ကိုဟာဇေယိုက်ဆိုးမဖြစ်เสียဘူး။ဘုန်းကြီးတို့သကိုင်းကျောင်းမှာခွေးတွေအကောင် 30 လောက်ရှိတယ်ထင်မယ်စဉ်းစားပြီးတော့ကြည့်မိတယ်တခါတော့တချို့ခွေးတွေကဇေယိုက်အလွန်ကောင်းတယ်လာသမီးကလူအမီးနတ်နဲ့မဟောင်ဘူးအေးချမ်းချမ်းနေတချို့ခွေးကတော့ကျောင်းထဲကကိုတော်တော်မျက်တောင်နေကြီးနဲ့မျက်စောင်းထိုးကြည့်တယ်ဟောင်နေကြိုက်ချင်တယ်ဇေယိုက်ခေါ်တယ်ဒါနော် ငှက်တောင်မှလည်းငှက်ဆိုးရှိသေးတာအဲ့ဒါလို့ဇေယိုက်ဆိုတာလူမှလည်းပဲတူတူပဲလူတကာရန်လုံးတက်တဲ့လူရှိတယ်လို့လူတကာနဲ့တက်အောင်နေတဲ့သဘောကောင်းတဲ့လူတွေရှိဒါဇေယိုက်တွေနဲ့ပတ်သက်တယ်ပေါ့ကိုမှဇေယိုက်ဆိုးရှိပြီဆိုရင်ဇေယိုက်ဆိုးတွေကိုချိုးနေပြီဇေယိုက်ကောင်းရှိအောင်ပြုပြင်ဆုံးမဖို့ရအလွန်အရေးကြီးတာပေါ့အနုမို့လို့ရှင်တန်တရာမှာဇေယိုက်ဆိုးပဲဖြစ် တရဝရီတဲ့မှာလည်းကြီးလိုက်ပဲဆိုရင်ဇေယိုက်ကောင်းရှိတဲ့သဘောကောင်းတဲ့တရဝါဆိုတာမတမတ်ရှာဟောကြားရူချင်သေးရူပဲကြည့်နော်တတ်ဖို့ဖြတ်ဖို့ပဲအမြဲတမ်းကြည့်တယ်သူများကိုအနေမပြုတ်ဘူးဆိုတဲ့အခါမရှိဘူးအနေပြုတ်ဖို့အခွင့်တိုင်းအနေပြုတ်ဖို့တွေကြည့်ပဲသူတို့ဇေယိုက်ဆိုးတွေရှိတဲ့ပုဂ္ဂိုလ်တွေကအဲ့ဒါလို့တရဝါဆိုးတွေဖြစ်တတ်တယ်ဆိုတာတတိထားပါဖြစ်တယ် အဲ့တော့ဒီသမိဋ္ဌိဆိုတဲ့မထေမြတ်
เตยอัธโยยินตุกุตุจินนอายะมุปิติดิผิดละเดคามาเสยไอซูชิเดมนักกะลาพี่รอตุ้ยเยจินนูมีปิวเดอะตันမျိုးโลหงไดไดเงียนลุ่ถาမျိုးลุ่ปี้รอตุ้ยเสยฉ่องช้าอ๋อพันธีเดปอพันธีเดคามาปุรุษเซนซวยเนาะอนิเงตုံลุ่ตัว သူရဲ့ဉာဏ်နဲ့ပီတိတွေဟာပြောင်းလွှဲသွားတယ်ပြောင်းလွှဲသွားပြီးတော့သူဟာဘာဖြစ်တာပါလဲဆိုတဲ့အတွေးကြီးနဲ့မြတ်စွာဘုရားသတင်းသုံးတဲ့စီကိုသွားပြီးတော့ဘုရားကိုရှောက်တယ်ရှောက်တဲ့အခါကျတော့မြတ်စွာဘုရားကအဲ့ဒါတဘာဝကဖြစ်တာမဟုတ်ဘူးမင်းရဲ့စိတ်ကြည်နူးမှုတွေကိုပျက်စီးသွားအောင်လို့မနက်က တရားအထုတ်လို့ဆိုပြီးမြတ်စွာဘုရားဆုံးမပြီးလွတ်လိုက်တယ်လွတ်လိုက်တော့အဲ့ဒီမှာသွားပြီးတော့မြတ်စွာဘုရားဟောတဲ့အတိုင်းပဲသွားပြီးတရားအထုတ်လိုက်တာနော်တရားအထုတ်လိုက်တဲ့အခါကျတော့မကြာခင်ပဲသူယဟန္တာဖြစ်သွားတယ်အဲ့ဒီလိုယဟန္တာဖြစ်သွားတဲ့အချိန်မှာလည်းပဲမနက်ကလာပြီးတော့ခဏလိုပဲ อตัมมลันเนี่ยနှောက်ရက်တယ်ပေါ့အဲ့ဒါလို့နှောက်ရက်တဲ့အခါမှာသူကပြန်ပြီးတော့ပြောတဲ့စကားလေးဟာသူ့ရဲ့အမှတ်တရားစကားပဲမနက်ကိုတုံ့ပြန်ပြောလိုက်တဲ့စကားကတဋ္ဌာယဟံပပ္ပစီတောခရတမနဂါရိယသူဟာဒီမိသားစုဘဝကနေပြီးတော့မိသားစုနဲ့မိသားစုဘဝမှာမနေတဲ့ယဟန်ဘဝကို ယုံကြည်ခြင်းနဲ့ဝင်ရောက်လာတဲ့ပုဂ္ဂိုလ်ဖြစ်တယ်ပေါ့အိမ်တော်စီးပွားနဲ့အသက်မွေးတဲ့လူ့အကြောင်းဘဝကနေပြီးတော့အိမ်တော်စီးပွားနဲ့အသက်မွေးမွေးတဲ့ယဟန်တော်ဘဝကူပြောင်းလာသူဖြစ်တယ်ယုံကြည်ခြင်းနဲ့ကူပြောင်းလာသူဖြစ်တယ်ဒါကြောင့်မို့သူ့ရဲ့တဏ္ဍာမှာတတိတရားတွေဟာလဲတိုးတက်နေတယ်အသိပညာတွေဟာလဲတိုးတက်နေပြီ နောက်ဆုံးမှာသူ့ရဲ့စိတ်ဟာလည်းပဲတမာတိတွေတည်ငြိမ်မှုတွေနဲ့ရထားပြီးတတိလဲကောင်းတယ်ပညာလဲကောင်းတယ်တမာတိစွမ်းအားတွေလဲတက်နေတယ်ကာမံကရတ္တရူပာနိနေဝမံဖြာတရိတ်တတိမင်းမလုံးနိုင်တော့ပါဘူးလို့ပြန်လဲတုံ့ပြန်ပြောပြတယ် ငါဟာယုံကြည်ခြင်းနဲ့ဉာဏ်ဝတ်လာသူဖြစ်တယ်။တမန်ရာမျိုးမဟုတ်ပဲနဲ့ငါမှာတတိတွေတိုးတက်ဖြစ်ပွားနေတယ်၊ပညာတွေတိုးတက်ဖြစ်ပွားနေတယ်။တမာတိတရားတွေမြင့်မားစွာဖြစ်ပွားနေတယ်။ဒါကြောင့်မို့လို့မင်းလှုပ်ချင်တာလှုပ်ပြချင်တာပြ၆ချင်တိုင်း၆ငါ့ကိုမင်းရဲ့၆လမ်းမှုတွေကတော့ငါစိတ်ကိုတုံ့လောက်အောင်လုံးနိုင်မှာမဟုတ်ဘူးလို့ ဒီလိုတုံ့ပြန်ပြီးတော့ပြောကြခဲ့တာရှင်သမိတ်တိရဲ့မှတ်တရားစကားပဲဖြစ်တယ်။အဲ့တော့ဒီနေရာမှာခွေးကြီးတို့တွေသင်္ကန်းစာယူရမှာပါလဲလဲဆိုရင်ရဲခြင်းမှုကိုရရှိဖို့ရအတွက်เนาะစဉ်းစားနိုင်တဲ့ပညာရှိဖို့လိုတယ်စိတ်ဓာတ်တည်ငြိမ်မှုတွေကိုရအောင်ကြိုးစားမှာဖြစ်တယ်။အဲ့တော့ဆိုလိုတာက ดุริยะตัณหามาရှိတယ်တတ္တဝီရိယတတိသမာဓိပညာလို့ဆိုတယ်ဒီစွမ်းအားငါးမျိုးကုသဏမှာဖြစ်အောင်ကြိုးစားတာယုံကြည်မှုဟာစွမ်းအားတစ်မျိုးပဲကြိုးပမ်းအထုတ်မှုကလည်းစွမ်းအားတစ်မျိုးပဲတတိဆိုတာလည်းစွမ်းအားတစ်မျိုးပဲဖုန်းကြီးတို့တွေကတတိလွတ်တဲ့အချိန်ကများတယ်ပေါ့တတိဆိုတာကုသဏမှာဘာတွေဖြစ်နေတယ်ဆိုတာ တတိထားမိတာအမြဲတမ်းနဲဲပြီးတော့ကိုယ်စိတ်ဟာပတ်ဝန်းကျင်နေအပြင်အာယုန်နေငါနှာခေါင်းကအသက်ရှူနေပါဒုရီဟာအဲ့ဒါတတိမေ့နေတယ်လို့ခေါ်တယ်နော်အပြင်မဲ့စိတ်ကရောက်ပြီးတော့အတွင်းမှာဖြစ်ထားတယ်လို့ဖြစ်တယ်ကိုယ်ခန္ဓာကိုယ်ထဲမှာဖြစ်ထားတော့ဘာတွေဖြစ်တုံဆိုရင်အိနကားဖွင့်ပြီးရှောက်လဲနေလို့ရှိရင်ဟုတ်လား အိနေဟာပစ္စည်းတွေပျောက်ကုန်တာပေါ့ချို့တူပဲကိုယ်ခန္ဓာကိုယ်မှာ
ဖြစ်တယ်ဘာရှိတယ်ဆိုတာမသိဘဲနဲ့အပြင်အာယုန်တွေပဲလိုက်လံဒီကျက်စားနေမယ်ဆိုလို့ရှိရင်တန်ဖိုးရှိတယ်တတိဆိုတဲ့ယရနာတွေတတ္တာဆိုတဲ့ယရနာတွေတမာတိဆိုတဲ့ယရနာပညာဆိုတဲ့ယရနာဝိရိယဆိုတဲ့ယရနာဒါတွေအကုန်ပျောက်စီးပျောက်ကုန်မှာပဲဖြစ်တယ်ဗောတိုးတက်မှုမရှိတော့ဒါကြောင့်မလို့စွမ်းအား ကုသနာမှာရှိနေတဲ့စိတ်ကလေးကိုစောင့်တည်ပြီးတော့ဒီတိုင်းလေးအာယုံပြုတ်နေလိုက်ရင်ဒါအလုံးလုံးနေတယ်လို့ခေါ်တာပဲ။ဘာဖြစ်လို့တော့ဆိုကမ္မထလုပ်တယ်ဆိုတာမနောက